အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါမှာတော့အသက်ငယ်ငယ်ကလေးနဲ့အောင်မြင်မှုလမ်းကြောင်းပေါ်ကိုရောက်လာခဲ့တဲ့မင်းသမီးကျော်လေးရွှေမော်ရီတီရဲ့အကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်ရွှေမော်ရီတီကိုဖခင်ဦးစိန်တောင်းမိခင်တို့မော်မော်ခိုင်တို့မှ1998ခုမေလ16ရက်နေ့ရန်ကုန်မြို့မှာမွေးဖွားခဲ့ပါတယ်မွေးချင်းညီမနှစ်ယောက်ရှိပြီးသူကတော့အမအကြီးဆုံးဖြစ်ကညီမငယ်မငွေမုံရည်တီဖြစ်ပါတယ်ရှင်။သူမဟာအနုပညာပြုကင်းကနေအောင်မြင်မှုရရှိလာတဲ့မင်းသမီးကျော်လေးဖြစ်ပါတယ်။သူမရဲ့ပထမဦးဆုံးဆက်ကားကိုရိုက်ကူးခဲ့ချိန်မှာအသက်14နှစ်သာရှိပါသေးတယ်။2012ခုနှစ်မှာမင်းသားကြီးလူမင်းနဲ့အတူသခင်ရဲ့ကြီးကျွန်ဆက်ကားကိုရိုက်ကူးခဲ့ပြီးပရိသတ်ရဲ့ချစ်ခင်မှုကိုရရှိလာကဒီနောက်မှာတော့ပရိသတ်အားပေးမှုများစွာကိုရရှိခဲ့တဲ့ရုပ်ရှင်ဇက်ကားများစွာကိုဇက်တိုင်းဆိုသလိုရိုက်ကူးခဲ့ပါတယ်။မောကျောက်စာအတ္တအစိတ်ချုံမိန်သောလက်စားချေခြင်းဝိညာဉ်ကကြောစတဲ့ရုပ်ရှင်ဇက်ကားပေါင်းများစွာကိုမင်းသားပေါင်းများစွာနဲ့ရိုက်ကူးခဲ့ပါတယ်ရှင်။မင်းသမီးကျော်လေးရွှေမော်ရီတီရဲ့အချစ်ရဲ့အနေနဲ့ကတော့ချစ်သူတက်တန်းတက်လာအကြမှာတရုတ်ဆောင်အဆိုတို့ရွှေထူးနဲ့လက်ထပ်ခဲ့ကြပါတယ်။2018မယ်လီယာဟိုတယ်မှာလက်ထပ်ပွဲကျင်းပခဲ့တာဖြစ်ပါတယ်ရှင်။သူတို့ရဲ့ pre-wedding ဓာတ်ပုံများကိုတော့ VNN နဲ့တရုတ်နိုင်ငံများမှာတောရောက်ရိုက်ကူးခဲ့ကြပြီးပရိသတ်ရဲ့ချစ်ခင်မှုများစွာကိုတိမ့်ပိုက်နိုင်တဲ့ဓာတ်ပုံပေါင်းများစွာရရှိခဲ့တာလေးဖြစ်ပါတယ်။အခုခါတော့အသက်24နှစ်ရှိပြီဖြစ်တဲ့မင်းသမီးလေးရွှေမုံဒီဟာသူ့ရဲ့ချစ်ခင်မရွှေထူးနဲ့အတူရန်ကုန်မြို့တွင်နေထိုင်နေရှိပါတယ်။မင်္ဂလာပါရှင်။ဒီတစ်ခေါက်မှာတော့မြန်မာနိုင်ငံမှာတမကကဘာမပါအချောဆုံးစီးရင်ဝင်ခဲ့တဲ့တယောက်ဆောင်မော်ရင်မင်းသားချိုးလေးပိုင်တခွန်ရဲ့အကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်။ပိုင်တခွန်ကိုဖခင်ဦးထွန်းမို့မိခင်ဒိုခင်ကျူတို့မှ1996ခုနှစ်6လပိုင်း18ရက်နေ့မှာမွေးဖွားခဲ့ပါတယ်ရှင်။မွေးရစာတိကတော့ကို့တောင်းမျိုးဖြစ်ပါတယ်။မွေးချင်း6ယောက်ရှိပြီးပိုင်တခွန်ကတော့4ယောက်မြောက်သားလက်ဖြစ်ပါတယ်ရှင်။သူဟာငယ်စဉ်ကတည်းကဝါသနာပါတဲ့အနုပညာလမ်းခရီးကိုစတင်ဖို့အတွက်2014ခုနှစ်မှာရန်ကုန်မြို့ကိုစတင်ရောက်ရှိလာခဲ့ပါတယ်။ဂျွန်လန်မော်ရင်တင်တန်းမှာစတင်တက်ရောက်ခဲ့ပြီးမော်ရယ်တယောက်အနေနဲ့အနုပညာလောကတည်းကိုစတင်ဝင်ရောက်ခဲ့ပါတယ်ရှင်။သူ့ရဲ့ပညာရေးအနေနဲ့ကတော့ရန်ကုန်တက္ကသိုလ်မှာစိတ်ပညာအထူးပြုကိုလေ့လာလျက်ရှိပါတယ်။မော်ရယ်တယောက်အနေနဲ့အနုပညာလောကကိုစတင်ဝင်ရောက်ခဲ့တဲ့ပိုင်တခွန်ဟာနောက်ပိုင်းမှာတော့ပရိသတ်အားပေးမှုအများပြားကိုရရှိခဲ့ပြီးရုပ်ရှင်ဇက်ကားတွေကိုပါရိုက်ကူးလာခဲ့ပါတော့တယ်။2018ခုနှစ်မှာတကောင်ရန်ခရီးသည်များ Bad Boy 2ခရီးသွားကောက်ချောင်းတမန်ချာသူဘသူလဲစတဲ့ရုပ်ရှင်ဇက်ကားပေါင်းများစွာကိုပေါင်းဝင်ရိုက်ကူးခဲ့ပါတယ်။တရုတ်ဆောင်အနုပညာတဲ့မကအဆိုတို့နဲ့ပကြီဆွဲချင်းကိုလည်းဝါသနာပါသူဖြစ်ပါတယ်။သူဟာမြန်မာနိုင်ငံမှာတမကအိန်းနီးချင်းထိုင်းနိုင်ငံကပါအားပေးမှုကိုတခင်းနဲ့ရရှိထားသူလည်းဖြစ်ပါတယ်။အခုခါအသက်26နှစ်ရှိပြီဖြစ်တဲ့ပိုင်တခွန်ဟာရန်ကုန်မြို့တွင်နေထိုင်နေရရှိပါတယ်ရှင်။